ကျောဘရမဘုရားသခင်ကိုကျေးဇူးတင်နေကောင်းမွန်စွာလူထားခွင့်ရတဲ့မနဲ့နဲ့ပဲကျေးဇူးတင်ရတာအများကြီးလာရှိကောင်းမွန်စွာအေးရလူထားခွင့်ရတဲ့မနဲ့နဲ့ပဲဘုရားသခင်ရဲ့ကျေးဇူးတော်ဟာလုံလောက်ပြီဒီနေ့ဒီနေ့တောင်းကျမ်းမာစွာဖြတ်တန်းခွင့်ရမယ်ဆိုရင်ပဲကျမ်းမာခြင်းနဲ့ဖြတ်တန်းခွင့်ရရင်ပဲဘုရားသခင်ရဲ့ကျေးဇူးတော်ဟာအံ့ဩဖွယ်လုံလောက်တယ်ကြီးမားတယ်ဆိုတော့ကျွန်တော်ဝန်ခံတယ်ဘုရားသခင်ဘုံကြီးပါစေကျွန်တော်ကနာမည်ကြီးဆရာတွေအတွက်ကျွန်တော်ရှူတောင်းခဲ့တာကြာပြီနာမည်ကြီးရဆိုတာဒီ online ပေါ်မှာနာမည်ကြီးရဆရာတွေပေါ့ဥပမာဆရာကြီးဦးတင်မောင်ထွန်းတို့ဦးဆရာဆန်တိုးတို့ဆရာဒေးဗစ်လာတို့ကျွန်တော်ရှူတောင်းခဲ့တယ်ဘယ်ချင်းဆရှူတောင်းလဲဆိုတော့ကျွန်တော်ဆပြောင်းလဲနေရပဲကျွန်တော်ဆရှူတောင်းတယ်သူတို့တက်ရှူတောင်းပေးတယ်ရှူတောင်းပေးတယ်ဆိုတော့အကြောင်းရင်းရှိတယ်ကျွန်တော်ပြောင်းလဲလာတဲ့အချိန်မှာဝิญဉေတွေကိုချစ်တက်လာတယ်ချစ်တက်လာတဲ့ခါမှာဝิญဉေတွေကိုတကယ်လိုက်လံသိမ်းဆဲနေတယ်တကယ်သူတို့အားဖြင့်ပြောင်းလဲနေတယ်ဆရာတွေကျွန်တော်ရှူတောင်းပေးတယ်အဲဒီမှာတော့အဲ့ကူနာမည်ကြီးတဲ့ဆရာတွေပါတာပေါ့သူတို့တက်ရှူတောင်းပေးခဲ့တယ်ဘာလို့ပြရှူတောင်းပေးရတဲ့အကြောင်းဘုရားသခင်ကျွန်တော်ပြောထားပြီးသားဘာပြောထားပြီးသားလဲဆိုတော့ဒီသာသနာပြုတွေတဲ့ရှူတောင်းတာဟာမင်းသာသနာပြုတာပဲမင်းကိုယ်တိုင်ဝင်ပြီးသာသနာပြုနေတာပဲအဲ့ဒါကြောင့်ရှူတောင်းပေးပါเนาะအဲ့ကျွန်တော်သာသနာပြုတွေရှူတောင်းပေးတယ်ဧဝံဂေလိဆရာတွေတရားဟောဆရာတွေသင်ဟောဆရာတွေကျွန်တော်နာမည်ကြီးတဲ့ဆရာတွေဆိုကျွန်တော်နာမည်တက်ပြီးတော့ကျွန်တော်ရှူတောင်းပေးတယ်ဘာလို့လဲဆိုတော့ဘုရားသခင်ကျွန်တော်ပြောပြတယ်သူတို့တွေလဲသွားရင်သူတို့တွေလဲသွားရင်သူတို့တွေမှားသွားရင်ဘုရားသခင်ကသူတို့တွေမှားသွားရင်သူတို့လဲသွားရင်เนาะခရိယန်ရဲ့ဂုံတိတ်ခါနော်ဒီခရီးရဲ့အတိုင်းဝါရဲ့သာသနာပြုလုပ်ငန်းတွေကိုနော်တနီးမဟုတ်တနီးတော့ထိခိုက်နိုင်တယ်ဒါတွေကိုဘုရားသခင်ကကျွန်တော်ဖွင့်ပြတာပဲနော်အဲ့ကျွန်တော်ရှူတောင်းပေးတယ်ကြာပါပြီကျွန်တော်ရှူတောင်းပေးတယ်ကျွန်တော်အခုဆရာဒေးဗစ်လာတို့ရှူတောင်းပေးတယ်ဆိုတာဟိုဒီယောဂါတွေဖြစ်ပြီးတော့မှထောင်းနေအထုပ်တွေကြာပါကျွန်တော်ရှူတောင်းတာမဟုတ်ဘူးကြာလာပြီကျွန်တော်ရှူတောင်းနေတာနော်ရှူတောင်းတာကြာပြီနင့်နဲ့ချင်းနေဆရာဆန်တိုးတို့နော်ဆရာကြီးတင်မောင်ထွန်းတို့နော်နောက်တော့နာမည်တွေအများကြီးရှိသေးတယ်ဆရာတွေကျွန်တော်ရှူတောင်းပေးတယ်နာမည်ကြီးတဲ့ဆရာတွေကျွန်တော်ရှူတောင်းပေးတယ်ဘာကြောင့်လဲဆိုတော့လဲမှာဆိုလို့နော်ဘုရားသခင်ကဆူတောင်းခိုင်းတာလဲမှာဆိုးလို့မှားသွားမှာဆိုးလို့ဆူတောင်းခိုင်းတယ်ဒါပေမဲ့ဒီနေ့ကျွန်တော်ကြည့်ရပါတော့နော်ကျွန်တော်ကြည့်တဲ့အခါမှာဒီခံစားရတယ်ပေါ့ခံစားရတယ်ဆိုတာပါဒီဆာဆန်တိုးတို့ဖြစ်သွားတဲ့ကိစ္စတွေဆာဆန်တိုးရဲ့လှုပ်ဆောင်ချက်တွေပေါ့နော်လွဲသွားတဲ့အခါမှာဘာပြောကျွန်တော်လဲဟိုဂျုံကြည့်သူတာသမီချင်းချင်းဆိုတော့ခံစားရတယ်နော်နာမည်ကြီးဆရာတယောက်ဆိုတော့ရန်မျိုးနဲ့လေနော်တော့တရားဟောတာအရင်ကောင်းတယ်။နော်ကျွန်တော်တို့ကမပြောင်းလဲခင်ကျွန်တော်မပြောင်းလဲခင်နေရဆရာဆန်တိုးရဲ့တရားဟောချက်တင်တာ။ဒါမှဆရာဆန်တိုးရဲ့တရားဟောချက်နဲ့တော့ကျွန်တော်ပြောင်းလဲတာတော့မဟုတ်ဘူး။ကျွန်တော်မပြောင်းလဲခင်ကဆရာဆန်တိုးရဲ့တရားဟောချက်တင်တာတော့တိတ်ကောင်းတဲ့ဆရာဆိုတာကျွန်တော်လက်ခံတယ်။ဘာလို့လက်ခံလဲဆိုတော့ရန်တော်လို့ဥပမာပေးတာရန်တော်တယ်လေ။နော်ဒီကက်တင်ချင်းတွေကိုဥပမာပေးတာတွေဘုရားသခင်ရဲ့ချစ်ချင်းမြတ်တာတွေကိုဥပမာပေးတာဆရာဆန်တိုးကရန်တော်တယ်။ရန်တော်တဲ့ခါမှာသူ့ရဲ့တရားဟောချက်တွေကထိရောက်တယ်။တော့တော့ဖောက်တယ်ပေါ့။နော်ဖောက်တယ်ပေါ့လူရဲ့နှလုံးသားတွေကိုဖောက်ဝင်တယ်ပေါ့ဒါမျိုးတွေဖြစ်တယ်ဒါမျိုးဖြစ်တဲ့ကောင်မှဒါလည်းသူလည်းနာမည်ကြီးတဲ့အကြောင်းအရာတစ်ခုပါပဲနာမည်ကြီးတဲ့မှာလေဒီဆရာတွေနာမည်ကြီးတဲ့မှာလေဘုရားသခင်ချီးမြှောက်တဲ့မှာလေတော်လဲတော်လို့နာမည်သူတို့အကျင့်နေလေကောင်းနေဆိုတဲ့အထဲမှာလေပါတာပေါ့နော်အဲ့ဒါကြောင့်ကျွန်တော်ကလေးလေးလေးစားပါတယ်ဆရာတွေကိုဒါပေမဲ့တစ်ခုရှိတာအဲ့ဒီလိုလွဲသွားတဲ့အခါကျရင်အခုလွဲသွားတဲ့ကိစ္စကတော်တော်ကြီးကိုအခြေအနေဆိုးတယ်ပေါ့နော်လွဲသွားတဲ့အခါမှာတော်တော်ဆင်းနေဆိုးတယ်ဒီဘုရားသခင်ဘုရားကိုခွဲပလိုက်တာနော်ဘုရားသခင်ကိုခွဲတယ်ဆိုတော့ तू อ่ะတဲ့ပဲဒါဆိုရင်ကျွန်တော်သိတာကတော့ဒီဂိုင်းတစ်ခုထူထောင်ဖို့ဟောနော်ဂိုင်းတစ်ခုထူထောင်ဖို့အတွက် तू စူးစမ်းနေတာဒီဘုရားသခင် तू သူ့ရဲ့လမ်းကြောင်းဘယ်ဘက်လမ်းကြောင်းရောက်သွားလဲဆိုတော့ဘုရားဒီလူရဲ့ဝိညာဉ်တွေကိုပြုတ်ပြေနေလမ်းကြောင်းအဆင်မဟုတ်တော့ဘူးဂိုင်းတစ်ခုထူထောင်ဖို့အတွက်ကို तू စူးစမ်းအထုတ်နေတဲ့အဆင်ရောက်သွားအဲ့တော့ကဘာလို့ဘာလဲဆိုတော့တဆင့်ပြန်နေသွားတယ်ဘာလို့နေသွားလဲဆိုတော့ဝိညာဉ်တွေကိုကျူးကျူးပြိုးထောင်ပြီးတော့မှဘုရားသခင်နိုင်ငံတော်ကြီးကိုတိဆောက်နေတယ်ဆိုတာထက်ဂိုင်းတစ်ခုကိုထူထောင်ပြီးတော့မှနော်ဒေါက်ထရင်တစ်ခုကိုချတာတော့ဖောင်းမရရင်ရပါတော့ချပြီးတော့မှ तू ကဘာလို့မလဲဆိုရင်ဟိုလောကဂိုင်းတစ်ခုကိုထူထောင်ဖို့အတွက် तू စူးစမ်းအထုတ်နေတယ်ကျွန်တော်ကမြင်တယ်မြင်တဲ့အခါမှာသူ့အတွက်ဘာလဲကြာရှင်းလဲဆိုရင်ဒီကိဘုရားသခင်ဘက်ကနေတော့ပြင်ဆင်ထားတဲ့နော်ကောင်းကြီးမင်္ဂလာတွေဘုရားသခင်သူ့ကိုဆက်ပြီးချီးမြှောက်မဲ့ကိစ္စတွေနော်သူ့ကိုဆက်ပြီးတော့မှတုံးမဲ့ကိစ္စတွေညာကြီးကြာရှင်းသွားတယ်ကြာရှင်းသွားတဲ့အခါမှာကျွန်တော်ခံစားရတာ
နော်ပြောပြားသခင်ကျွန်တော်ပြောသည်မပြောသည်စဉ်းစားနေပြားသခင်ကျွန်တော်ပြောရမှာလားမပြောရဘူးလားနော်ပြောရမှာလားမပြောရလားဒါပေမဲ့ပြားသခင်ကပြောဖို့အချိန်တန်လာတဲ့အခါမှာပြောခိုင်းပြောခိုင်းတဲ့အခါမှာကျွန်တော်လည်းပြောတယ်ဘာလို့လဲဆိုတော့ကဒီဘုရားသခင်နိုင်ငံတော်ကိုတိဆောက်တဲ့ခါမှာကျွန်တော်တို့အကျင့်ကောင်းခြင်းမကောင်းခြင်းဆိုတာတည်းဘုရားသခင်ရဲ့ဒီချမှတ်ထားတဲ့ဘုရားသခင်ရဲ့အဓိကပြောစီခြင်းနဲ့ဘုရားသခင်ပေးစီခြင်းနဲ့တည်ငောင်းဘုရားသခင်ဖြစ်စီခြင်းနဲ့လှုပ်ဆောင်ချက်တွေကိုပဲဘုရားလှုပ်စီခြင်းတာဖြစ်တယ်ဒီနေ့ယေရှုနဲ့ခရစ်တော်ကိုစိတ်စိတ်ပြပြခွဲစရာဘုရားသခင်ကိုစိတ်စိတ်ပြပြခွဲလို့ဘယ်သူတွေကဘလောက်ခွန်အားရပြီးတော့မှဘယ်သူတွေဘလို့ပြောင်းလဲမလဲဆိုတာကျွန်တော်စစ်စင်းသားရမယ်အသင်းတော်ဘလို့တိဆောက်လဲဆိုတာစဉ်းစားရမယ်လေယေရှုခရစ်တော်ယေရှုနဲ့ခရစ်တော်ကိုခွဲလိုက်လို့အသင်းတော်ကိုအကြီးကြီးတိဆောက်သွားမှာဆိုတမျိုးဟုတ်လားဒါပေမဲ့အခုကျွန်တော်ကြည့်တာကတော့ဟိုတိဆောက်တာကိုမတွေ့ရပါဘူးဘာပဲနားမလဲတဲ့ကလေးတွေလောက်ပဲနားထောင်အစ်အစမ်းအပြစ်နဲ့နားထောင်တာကိုပဲတွေ့ရတယ်နော်ဒါတော့နောက်တစ်ခုကတစ်ခုရှိတာက तू ကဒီတရားတွေကို तू ကပေါ်တင်ဟောရမှာပေါ်တင်ဟောရမှာပေါ်တင်ဟောရမှာဆိုတော့ကျွန်တော်တို့ live နေပြီးတော့တကယ်တနိုင်ငံလုံးဟောပြရမယ်လေကျွန်တော်မြင်တာပြောတာပါတော့ကျွန်တော်ရဲ့ခံယူချက်ကျွန်တော်ခံစားချက် तू ဟောတင်တာကလိုက်လို့မြေဟောဘလို့ဟောတော့ black သူကတကယ်မှန်တယ်ဆိုရင်ပြောတာပါတကယ်မှန်တယ်ဆိုတင်လိုက် not youtube ပေါ်တင် not မှန်တယ်ဆိုတင်ရမယ်လေအမှန်တရားလေအမှန်တရားဆိုတာဘယ်တော့မှဖုံးကွက်ထားရုံထုံးတယ်မရှိဘူးကျွန်တော်သိတာလေနော်တကယ်အလင်းလားအလင်းဆိုတောင်းစလားအောက်ထဲမှာဖုံးပထားနေအလင်းဆိုတောင်းစလားအောက်ထဲမှာဖုံးထားနေဖွင့်ထုတ်လိုက်တောင်ထိတ်နိုင်သွားတောင်ထိတ်ကိုတက်သွားလိုက်အကုန်လုံးမြေအောင်ပြလိုက်ဒါမျိုးကျွန်တော်လိုချင်တယ်အဲကျွန်တော်တယုံမတွေအေဝံဂေလိလာလုပ်တယ်ကျွန်တော်နော်ဖယ်လစ်လာတော့တယ်တယုံမတွေလာပြီးတော့မှကျွန်တော်လာပြောတဲ့ခါမှာကျွန်တော်ပြောလိုက်တယ်ခင်ဗျားတို့အေဝံဂေလိလုပ်မယ်ကောင်းတယ်လို့ခင်ဗျားတို့ကကျွန်တော်ကြိုက်တယ်နေရာတိုင်းမှာခင်ဗျားတို့ရဲ့ post တွေတွေ့ရတယ်နေရာတိုင်းမှာအနန္တတကုရှင်အတင်းတော်ရဲ့လူတွေကိုကျွန်တော်တွေ့ရတယ်ရမ်းကြိုက်တယ်ဘာလို့လဲဆိုတော့အရန်အထောက်ကြရလေခင်ဗျားတို့ရင်းနှီးပုတ်ပြုံနံမှုတွေများတယ်ကျွန်တော်သဘောကျတယ်ကျွန်တော်ဝင်ဆွေးနေတယ်တယုံမနဲ့နော်တယုံမနဲ့ဝင်ဆွေးနေတော့တယုံမပါတော့ခင်ဗျားတို့ကျွန်တော်ပြောပြမယ်လို့ခင်ဗျားတို့ပုံမလင်းလင်းလာခဲ့ပါဒီမနိုင်ငံကိုကျွန်တော်ကြိုးစို့တယ်လို့ခင်ဗျားတို့အေဝံဂေလိလာပြောခင်ဗျားတို့ပြောခြင်းနဲ့သတင်းကောင်းကိုပြောခြင်းနဲ့ဆိုလာပြောတယုံနိုင်ငံမှာယေရှုခရစ်တော်ပေါ်ပြီလို့လာပြောရှင်ကြီးလေတရုတ်နိုင်ငံမှာယေရှုခရစ်တော်ပေါ်ထုံးပြီလို့လာပြောကျွန်တော်အားလည်းမသဘောကျလေတဲ့ပဲနော်ခင်ဗျားတို့အားပေးအောင်မယ်ကျွန်တော်ကနော်ကျွန်တော်ကပြောမှာပဲကျွန်တော်တို့ကယေရှုခရစ်တော်ဒီနော်ဘလိမျိုးမှာမွေးပါခဲ့တယ်ယေရှုခရစ်တော်ပြာကြွလာမှာကျွန်တော်တို့ဧဝံဂေလိနဲ့တသက်တော့ဒါပေမဲ့တော့လာခြင်းနဲ့ဆိုတော့အဲ့လိုခိုးကြောင်ကိုဝမ်းနဲ့ဟိုမလေးတစ်ပတ်နဲ့ယေရှုခရစ်တော်ပြန်လာပြီဆိုတော့တန်းချက်တွေကြီးတော့66ကျမ်းမကိုက်မင်းနဲ့66ကျမ်းနဲ့ဟာတွေကိုယူပြီးတော့မှကျမ်းစာအစ်စ်ရုပ်ပြီးတော့မှဒီလူတွေကိုလှည့်ဖြားပြီးဖြားရောင်းသွေးဆောင်တာဟိုကလင်ကကြစ်နီးပေါ့အဲ့ဒါကျွန်တော်မကြိုက်ကျွန်တော်တဲသမားတွေကျွန်တော်တရုတ်နိုင်ငံမှာယေရှုခရစ်တော်ပေါ်ထုံးပြီတရုတ်မှာအဖြစ်လာတယ်ဘာဖြစ်လဲတဲ့ဘောဘာဖြစ်လဲကျန်းစာထဲမှာဒီလိုပြောထားတယ်အခုလာပြီကြွလာပြီအဲကျွန်တော်အဲ့လိုလိုချင်တာလေအဲ့လိုဖြစ်ရမယ်အဲ့လိုဖြစ်ရမယ်ခင်ဗျားတို့ဒီမနိုင်ငံကျိုးဆိုးပါတယ်လို့ဒါပေမဲ့တရုတ်နိုင်ငံမှာယေရှုပေါ်ပြီဆိုတဲ့စကားလုံးနဲ့ဝင်လာပါလို့နော်တရုတ်နိုင်ငံမှာယေရှုခရစ်တော်ပြပေါ်ထုံးပြီဆိုတဲ့စကားလုံးတို့ကနောက်ဆုံးညမှာခင်ပြီးရုံထွက်လို့မရတော့ကမှဘာလို့ဖြစ်လဲဆိုတော့ဆွဲပြီးတော့ငုံလိုက်တယ်ဗာလေတရုတ်နိုင်ငံမှာယေရှုခရစ်တော်ပြမိမအဖြစ်နဲ့ပေါ်လာပြီဒါမျိုးလို့လာလေအဲ့ဒါမျိုးကျွန်တော်ရန်မုန်းတာဘာလို့မုန်းဆိုတော့ဒါကလင်ကချစ်ပဲဒါကလင်ကချစ်ပဲနော်အဲ့တော့အခုကဘာဖြစ်လဲဆိုတော့အခုကျွန်တော်တို့တမန်တော်တွေကဧဝံဂေလိတရားကိုမျိုးစစ်ကျတဲ့အခါမှာတဲ့ပဲဟောတာတရားတဲ့ပဲဟောတာတဲ့ပဲဟောတယ်ဟိုခိုးချောက်ခိုးဝဲကလင်ကချစ်မဟောဘူးအဲ့ဒါဒီနေ့ကျွန်တော်ပြောချင်တာကဒီဆရာတော်ကလည်းတကယ်လို့ဆရာတော်ကသူကမှန်နေဆိုရင်လုံးဝအတိတ်ကြိုင်မှန်နေဆိုရင်တဲ့ဖို့တဲ့ပြောတဲ့စင်အဲ့လိုမျိုးလုံးဝမှာဟိုကျွန်တော်လည်းဟိုဆရာတော်မဟုတ်လို့ပြောတာမဟုတ်ဆရာတော်ရဲ့တရားချက်တွေကျွန်တော်ရမ်းသဘောကျတယ်သူတရားဟုတ်တယ်ကျွန်တော်ကလိုက်ပြီးတော့မှနော်ဟိုအော်ဖောက်ဖောက်နီးတွေပေါ့နော်အဲ့အဲ့ဒါလေးကျွန်တော်အရင်တော့ဥမာပေးလိုက်သဘောကျတယ်ဒါပေမဲ့ဒီနေ့အဲ့လိုဖြစ်တဲ့အခါမှာကျွန်တော်ကဟိုအားမလို့အားမရဖြစ်တာပေါ့တကယ်ဆရာယေရှုနဲ့ခရစ်တော်တကယ်ခွဲလို့ရလားရရင်ခွဲတကယ်ဘုရားသခင်ကတကယ်ခွဲခိုင်းတာခွဲဒါပေမဲ့ပေါ်တင်ခွဲလိုက်ဆရာဟိုပိတ်တက်ဆုံးဆုံးမာတွေဘာတွေဘာရောက်လို့မနေနဲ့ဘုရားခင်ကတက်ဆင်းသောဝိညာဉ်တော်ဘုရားကကျွန်တော်ပြောမှမယ်တရားဟောဆရာဘုရားသခင်တုံးတဲ့တရားဟောဆရာအစ်စ်ကလေဟိုတနေ့ကကျွန်တော်ဆရာကိုရဲတင်တာလေဟာလေအရင်သဘောကျတယ်နော်တော့ပိယိတ်တယ်မလို့ဘုရားသခင်သုံးတဲ့လူအစ်စ်ထွက်ပိယိတ်တယ်မလို့အကျင်းနေတယ်နောက်တစ်ခုပြောတယ်သူကပါလဲဆိုတော့တကယ်အဆိုတော့နှလုံးသားရှိတဲ့သူအတွက်ပိယိတ်တယ်မလို့သူရေတာလည်းညံ့ကြိုက်တယ်လေဒါကြောင့်ကျွန်တော်စဉ်းစားတယ်တကယ်တရားဟောဆရာစစ်စစ်ဘုရားသခင်ခန့်နဲ့တရားဟောဆရာစစ်စစ်အတွက်ပိယိတ်တယ်မလို့ပိယိတ်ဆုံးပြီအမှန်တရားထုတ်ပြောအမှန်တရားထုတ်ပြောဘာလို့ဟာဟိုမတင်ရမှာလိုင်းပေါ်မှာအခုကဟိုအတော့ကနေပြီးတော့မှလိုက်ပြီးတော့မှထောက်တဲ့လူကထောက်နောက်ကလည်းလိုက်ဖို့ကမှပေါ်တယ်ဆိုတော့မကောင်းဘူးပေါ့နော်အဲ့ဒါကျွန်တော်ပြောချင်တာကဘာလို့ဆိုတော့ဟိုငါယေရှုနဲ့ခရစ်တော်ခွဲတယ်ကွာထဲ့ပဲခွဲအောင်စားသားတွေမှာဒီလိုတို့တို့အထောက်ထားနေရှိတယ်ကျွန်တော်ချိန်ညာတယ်ခရစ်ယာန်လိုင်းအတိုင်းဝိုင်းကိုတင်းပဲချိန်ညာထုတ်လိုက်နော်ဘာကြောင့်တော့တင်းပဲချိန်ညာထုတ်လို့ကျွန်တော်ပြောချင်တာအဲ့ဒါကျွန်တော်လိုချင်တာလည်းအဲ့ဒါဒါထဲ့ပဲလေဒါပွင့်လင်းနေအဲ့လိုဖျားတကယ်မှန်နေဆိုရင်တတ်ရှင်တော့ဝိညာဉ်တော်ဘုရားစီတကယ်ခွင့်ပြတယ်ဆိုဘာမှဖုံးထွားစရာအကြောင်းမရှိ
အလေးအလေးလားဆရာဆန်တော့တကယ်အလေးလားအလေးဆိုရင်တောင်းလောက်တဲ့မှာနေမနေနဲ့တောင်းသလောက်ဖွင့်တော့ပြလိုက်တောင်းပေါ်တက်သွားလိုက်ရှင်းရှင်းလေးရကျွန်တော်စိန်ခေါ်တယ်ကျွန်တော်ရှင်းရှင်းမဲ့တော့ကျွန်တော်တရားဟောတယ်ကျွန်တော်တရားဟောရင်ရှင်းရှင်းမဲ့ဗုဒ္ဓဘာသာလာလာမွတ်စလင်ဘာလာလာကျွန်တော်တဲပဲဟောတယ်ယေရှုခရစ်တော်ကြောင့်တဲပဲဟောတယ်တလုံးမကြံထူးချက်မရှိဟောပြလိုက်တယ်ဘာမှလုံးမနေနဲ့ဘာလို့ဆိုတော့ကျွန်တော်ဘုရားသခင်ကသူ့အတူရှင်းလိမ့်မယ်သူ့အကြောင်းပြောဖို့အတွက်ပြောထားတာသူ့လိုသူ့အတူအဲ့တော့ပြတဲ့နောက်စစ်တဲ့ပြဿနာသူ့အတူရှင်းလိမ့်မယ်နော်ဒါမဲ့ကျွန်တော်တို့ကျွန်တော်ပြောချင်တာကဘာလဲအခုကိစ္စကသူကတောင်းသလားအုပ်ထဲမှာဖုံးပြီးတော့မှအဲ့ဒီအလေးအကြောင်းကိုသူပြောနေတာဟာအဲ့ဒါတော့မဟုတ်သေးဘူးမားနေတယ်လေအဲ့တော့ဆရာဆန်တို့ကျွန်တော်ကပြောချင်တာကဘာလဲဆိုတော့ဆရာတတိစီရဆိုတောင်းတိုက်ပေါ်တက်ပြီးကျင်ညာစမ်းမှာတင်တန်းနေလှုပ်စမ်းမှာဒဲနေလှုပ်စမ်းမှာလိုက်လွှင့်စမ်းမှာတင်စမ်းမှာဆရာဟုတ်တယ်မလားကျွန်တော်တို့လည်းကျွန်တော်တို့လည်းနားထောင်မယ်ကျွန်တော်တို့နားထောင်မယ်ကျွန်တော်ကိုကြောင့်ကိုပဲလှုပ်တဲ့ဟာတွေကျွန်တော်နားထောင်ခြင်းကျွန်တော်တို့ဒဲသမားတွေဒဲသမားဖြစ်တဲ့တွေဒဲပြောတာကိုနားထောင်ခြင်းတာနော်ယေရှုဟာပါခရစ်တော်ဟာပါခွဲပြရရတဲ့တသင်းသောဝိညာဉ်တော်ပါကျွန်တော်လက်ခံနိုင်လက်ခံမယ်လက်ခံနိုင်မလက်ခံဘူးပေါ့ဒါပဲပေါ့အဲ့လိုတတိစီစီလုံးရမယ်လေဟုတ်နော်မလားကျွန်တော်တယောက်ပါယေရှုတော်ကျွန်တော်စိန်ခေါ်တာခင်ဗျားတို့လာခင်တယောက်နိုင်ငံမှာယေရှုပေါ်ပြီဆိုတော့ထဲလာပြောကျွန်တော်တို့ကျွန်တော်ထဲပြောတာကျိုးဆိုတယ်အဲ့လိုဟာမျိုးကျိုးဆိုတယ်အဲ့လိုတတိမျိုးအာမစံကြားနေဟိုမသိတဲ့ကလေးတွေလိုက်ဆွဲလိုက်ဆွဲလိုက်ဆွဲပြီးတော့မှဟိုအသင်းအင်အားများအောင်ရှောက်လို့တာအာအဲ့ဒါရှုံဖို့ကောင်းတယ်ရမ်းရှုံဖို့ကောင်းတယ်အဲ့ဒါဘုရားသခင်ကပြောထားပြီးသားနော်ဘာသာသွင်းနေမင်းတို့ကုန်းချောင်းကြီးတောင်လှည့်ပြီးတော့မှဘာသာသွင်းနေမင်းတို့ထက်ကြီးစွာသောနှစ်ဆသောငရဲသားဖြစ်စေတယ်အာကလင်ကြစ်အဲ့လိုကလင်ကြစ်ဉာဏ်ပညာတွေနဲ့နော်ယေရှုခရစ်တော်ဘုရားအင်္ဂလိတရားကလင်ကြစ်လောက်ဆရာမလိုပါဘူးကျွန်တော်တို့ကတဲ့ပဲလောက်ဆရာလို့တယ်နော်အင်မတန်ဖြောင့်ရှင်းတယ်ဒါတော့တန်ရှင်သောဝိညာဉ်တော်ဘုရားပိုင်တာပဲဘုရားပိုင်တဲ့လူတွေကိုကျွန်တော်တို့ကအင်္ဂလိပြန်ပြောရတာဘာမှကြောက်ဆရာမလိုဘူးနော်တော့ကြောင့်ဘုရားသခင်အကြောင်းပြောတဲ့အခါမှာပွင့်ပွင့်လင်းလင်းရိုးရိုးရှင်းရှင်းနဲ့ယေမတ်ကိုဖွင့်ပြီးပြောနိုင်ပါစေဆရာကိုလည်းကျွန်တော်ရှုတောင်းပေးပါတယ်နော်ဆရာပါပါလေဘုရားသခင်ရဲ့နော်တကယ်စစ်မှန်တဲ့ညီတချင်းဝမ်းမြောက်ချင်းချစ်ချင်းနဲ့တကယ်စစ်မှန်တဲ့တမန်တော်သည်အုပ်ဆိုးပါစေဆရာကိုထိန်းကြောင်းပါစေနော်ဆရာဆက်တို့ကကျွန်တော်ပုံမှာကျေးဇူးရှိပါတယ်သူတရားတွေနာဘူးတဲ့အတွက်ကျေးဇူးရှိတယ်လူချင်းတော့မမြင်ဘူးနော်အဲ့အတွက်ကျွန်တော်ဆူတောင်းခဲ့တာလည်းကြာပါပြီအခုလည်းဆူတောင်းပေးပါတယ်ဆရာဆရာပုံမှာကြီးစွာသောဘုရားသခင်ရဲ့နော်ဖြောက်မှတ်ခြင်းမှန်ကန်ခြင်းညီတချင်းနဲ့နော်တကယ်တမန်တော်အစ်စ်အုပ်ဆိုးပြီးတော့မှဆရာဘုရားပန်းနှုံးနိုင်ကိုရောက်ပါစေလို့နော်ကျွန်တော်ဆူတောင်းမြတ်တာပို့သားရည်နဲ့ညီကုန်းချုပ်တယ်ရောက်စီတိုင်းပေါ်မှာကြားနာတဲ့ညီကုန်းပေါ်မှာရောက်စီတိုင်းပေါ်မှာဘုရားသခင်ကောင်းချီးပေးပါစေအာမင်